တရုတ်နိုင်ငံကနေပြန်လာပြီးတဲ့နောက်ဗရတန်နီးယားရှိတဲ့လူနာအမျိုးသားတအုပ်ကိုပသိမ်စေယုံကြီးရဲ့အထူးတည်တံ့ဆောင်မှာစောင့်ချက်ကူတာပေးနေရလို့စေယုံအုပ်ကြီးဒေါက်တာတမင်းထွတ်ကပြောပါရယ်အဲ့ဒီမျိုးသားဟာအသက်30အရွယ်ရှိပြီဖြစ်ကအေယာဝတီတိုင်းချောင်းကုန်းမြို့မှာနေထိုင်သူဖြစ်ပြီးတော့တရုတ်နိုင်ငံကနေပြီးခဲ့တဲ့မတ်လ9ရက်ကပြန်လာခဲ့တာပါအဲ့ဒီနောက်မူဆယ်ကိုရောက်လာပြီးတော့မူဆယ်ကနေတဆင့်ချောင်းကုန်းကိုအရောက်မှာစပြီးတော့ဖျားနာခဲ့တာလို့သိရပါတယ်လူနာကအမျိုးသားလူနာတယောက်ပါအသက်30လောက်ရှိတဲ့မျိုးသားလူနာတယောက်ပါနော်သူကချောင်းကုန်းမြို့နယ်ကနေပြီးတော့တရုတ်ပြည်ကသူပြောတော့ရှန်တုံးလို့ပြောရတယ်ကွမ်တုံးဟုတ်ရှန်တုံးကိုလည်းပြောပါသူသွားပြီးတော့အလုပ်သွားလုပ်တယ်သူနဲ့သူအဲသုံးယောက်ပါပြီသူတို့ပေါ်၄ယောက်နော်အလုပ်သွားလုပ်ပြီးတော့လုပ်သွားလုပ်ပြီးတော့သူတို့တွေကပြန်လာတယ်ပေါ့9ရက်နေမှာမူဆယ်ကိုရောက်ပါတယ်အဲ9ရက်နေမှာဂျောင်းကိုရောက်ပါတယ်အဲဒီနေ့17ရက်နေက17ရက်နေမှာသူဖြားပါတယ်ဖြားတဲ့အခါကျတော့ဆောင်းစုတော့ဟိုမူဆယ်ရောက်တယ်လို့ဆိုနေလို့ပြောတယ်နော်မူဆယ်ရောက်တယ်ဆောင်းစုနေတယ်ဖြားလာတဲ့အခါကျတော့သူတို့ကျောင်းဝိုင်းထဏာကိုဆက်သွယ်ပါတယ်ဆက်သွယ်ပြီးတဲ့အခါကျတော့ကျောင်းဝိုင်းထဏာကအစင်းနဲ့ကျွန်တော်ရှိကိုညွန်ပို့တဲ့အတွက်မနေ့ကညတနင်္ဂနွေလောက်ကအဲပတ်သိစီကိုဆက်သွယ်ရောက်ပါတယ်ရောက်တဲ့ချိန်ကလူနာရဲ့အနေအထားကကောင်းပါတယ်ဟိုချောင်းစုတာတစ်ခုနဲ့လက်ရောင်းတာတစ်ခုတော့ဒီ pressure တွေလည်းကောင်းတယ်ဖြားလည်းကိုယ်တနက်ကိုယ်ပဲရှိတာသိဖို့ဆိုရင်မဟုတ်ဘူးနောက်ဒီမနေ့တမန်ရိုက်တဲ့ခေါင်းနဲ့တမန်ရဲ့အဖြေလည်းကောင်းတယ်အဲလူနာကဟိုတရုတ်ပြည်ပြန်လာဖြစ်နေဆိုကျွန်တော်ကဟိုသံတရားလူနာနေနဲ့ကျွန်တော်ကတော့ပါတယ်တမောပြီးတော့ဘူးလို့လည်းဟိုသရုပ်ဆက်ပြီးလေကြောင့်လည်းပြီးတော့တို့ပဲယူမယ်ယူပြီးတော့ကျွန်တော်ဒီနေ့ပဲအခုပဲပို့ဖို့စီစဉ်နေပါတယ်ဟောပို့ပြီးကျွန်တော်အဖြေထွက်ပါလိမ့်မယ်ဒီကြောင့်အဲ့လိုကိုကျွန်တော်အဆောင်မှာရှိနေပြီးဖြစ်ပါတယ်နော်ဖြားတော့ကျမ်းမာရေးဌာနနဲ့သူသွားဆက်သွယ်ပါရယ်ကျမ်းမာရေးဌာနကနေအဆင့်ဆင့်ညွှန်ပို့ခဲ့တဲ့အတွက်ပသိမ်စေယုံကြီးကိုမတ်လ12ရက်မနက်တနားရီလောက်ရောက်ရှိလာတာပါလူနာရဲ့အနေအထားကကောင်းပါရယ်ချောင်းဆိုးတာတစ်ခုနဲ့လေချောင်းနာတာကလွဲလို့ pressure လည်းကောင်းတယ်အဖျားလည်း69ပဲရှိပါရယ်တိတ်အဆိုးကြီးတော့မဟုတ်ဘူးဒီမနက်ဓာတ်မှန်ရိုက်တဲ့အခါမှာလည်းဓာတ်မှန်ရဲ့အဖြေကကောင်းပါရယ်အဲ့ဒီအမျိုးသားလူနာမှာဗိုင်းရပ်ကူးစက်ခံရတာရှိမရှိကိုတော့ဓာတ်ခွဲစစ်ဆေးဖို့အတွက်အမျိုးသားဓာတ်ခွဲဌာနကိုပေးပို့ထားတယ်လို့သိရပါရယ်တန်တရားလူနာနဲ့အတူတရုတ်ကနေပြန်လာတဲ့အမျိုးသမီး2ဦးနဲ့အမျိုးသား2ဦးကိုလည်းပသိမ်ဆေးရုံမှာတီချခွဲပြီးတော့14ရက်ကြာစောင့်ကြည့်မယ်လို့ဆိုပါရယ်အဲ့တို့ပြန်လာတဲ့လူကအမျိုးသား2ယောက်နဲ့အမျိုးသမီး1ယောက်ပေါ့နော်3ယောက်တို့ပြန်လာကြတယ်ဟောပြန်လာတဲ့အခါကျတော့အဲ့ဒီ3ယောက်ကပါရွာထည့်ပြလိုက်တယ်ရွာထည့်ပြလိုက်တဲ့အခါကျတော့ပသိမ်ဆေးရုံကိုလူနာကောသူနဲ့သူပြားတဲ့လူတွေရောရောက်လာတယ်ပေါ့ရောက်လာတဲ့ခါကျတော့ကျွန်တော်ကဟိုပြောရရင် procedure အတိုင်းဆိုရင်တော့သူက home quarantine လုပ်တော့အိမ်မှာဝယ်14ရက်အပြည့်မထွက်ဘူးလို့ထားအောင်ဒါပေမဲ့သူကကျတော့အိမ်ပြန်လွတ်လို့ရှိရင်အဝေးပြန်မှာဖြစ်နေရောဖြစ်တဲ့ခါကျတော့ကျွန်တော်ကသူ့ကိုအိမ်ပြန်လွတ်လို့ရှိရင်လမ်းမှာတကယ်လို့ဟိုသူ့အတန်ရရလူနာတစ်ခုဖြစ်လို့တကူကိုရောက်ရပါရှင်လမ်းအသိမချဘူးလေအဲ့တော့ကျွန်တော်ကသူ့လူနာဘက်ကလည်းပြန်ပြီးတော့ချိန်စားပြီးတော့တော့ fail မှာပဲသူတို့တော့ရဲ့ဒါဆိုရင်သူတို့တော့ရောက်ပေါ့နော်သူတို့ကကျွန်တော်တို့ hospital ကိုလည်းလုပ်တယ်လို့ခေါ်တော့သူတို့ဒီကြားအခန်းတစ်ခန်းမှာခွဲထားပြီးကျွန်တော်ဆောင်ကြည့်တယ်ရှိပါနော်ဟုတ်ကဲ့သူတို့ကိုအိမ်ပြန်လွှတ်ရင်တကယ်လို့တန်တရာလူနာဖြစ်ခဲ့တာမျိုးယောဂါရီဘာရီဖြစ်ခဲ့လို့ရှိရင်လမ်းမကစိတ်မချအောင်လေအဲ့တော့လူနာဘက်ကလည်းပြန်ချင်းချင်းစပြီးတော့သူတို့တောင်းရကိုဆေးရုံမှာပဲတီချအခန်းတစ်ခုခွဲထားပြီးတော့စောင့်ကြည့်သွားပါမယ်လို့ဒေါက်တာတမင်းထွတ်ကပြောပါတယ်ပသိမ်ဆေးရုံကြီးမှာဗိုင်းရပ်တန်တရာလူနာတွေကိုစောင့်ချက်ကူတာဖို့တီချအဆောင်စီစဉ်ထားတယ်လို့သိရပါတယ်လက်တလုံးမှာတော့မြန်မာနိုင်ငံမှာဗိုင်းရပ်ကူးစက်ခံထားသူမရှိသေးပါဘူး